tenía su no también, tenga nagaro, tata mare, te yote. Ni maza, paine, payo tenga za, samena, si se ne machire, lumeno, duro, tenga la le, separe. No te pone a ro, te lumeno, tu pandigere, se ahí, tora suya pone, sepa. Que la droge, no? Tenga la ne patabula, no, pero te haré en vigia. Que es un lumeno lo peor, no lumeno tenga la carne, luna le batele. Se hay su rapale. Dure matuya de te se hay de go, yo ya. Que la usa domicilio con sabio, de la ya, samena si se anima, si vale. Lumeno utu lo le go, la que más se atola su yita que vale, y loca mi mi huesa al canibro, caundo, chava. Se atola su go, pone mu. Yo vine a mi culpa de vale, tango de seco, menos echa más, pone de vale. A mi hija era Ujian Manule, Kovale, Ujian Suyule, Kovale. Viva mi agarro, la dama de Ujuzene, Tola y Nuchepare, Ujian Shiamia, Tateamia, Chepare. Tango de Zaku, August Lato, Muhammad de Ma, Plenty Tabalin, Utulune, Sabilo Kavu, Sabilo, Mio Kevale. Lena ma hada uru rigo sata yitare, tangu angada doma, chungwea de butuwa sabido, poate po sabido, yitageva. Siadora suye, na uru sasami ma, chesa josangi po u isuwa, tinjare sasami, chipare. Siang yirena, punoja taku, uri yirena, makinizi, papa uri duale, tinjare, no tinjare, siadora suye, leyare, chipare. Siadora suya, suye union. ณชื่อจามินနိုင်ငံကိုချစ်ချစ်ရေးစာရေးဆရာဖြစ်တဲ့ဖြစ်တွားရောက်ခဲ့ပူပါတယ်ဆရာတော်လာဆရာတော်လာစာပေတဲ့ကိုထူထောင်ပါတယ်ခါတာမကပင်ဖြစ်တဲ့အဟိမဂဇင်းကိုထုတ်ဝေခဲ့ပါတယ်ဘောင်ဝါလေးသက်ချင်းမှာပြေတာဖွဲ့တာဝန်ခံပါစာပလဆွေရလက်ထံမှာစာရေးဆရာတင်ရဲ့အမှုဆောင်ဖြစ်တာဝန်ယူဆောင်ရွက်ခဲ့ပါတယ်ဝိတုရုတို့ဘဝတို့ဝိတုရုဘောင်ကျောင်းနဲ့ထောင်ဝါ 1     ကဲဒါလို့ရှိရင်ဆရာမလို့စကားပြောဖို့လေ့လာရအောင်เนาะဆမနာရှိစတော့မှာရှိပါတယ်ကဲဒါလို့ရှိရင်ဒီစကားပြေလေးကိုအရင်ဦးဖတ်ကြည့်ပါเนาะဖတ်ရှုလို့လဲကောင်းပါတယ်နောက်ကြတော့မှဘလို့နားလဲလဲเนาะဒါလေးကိုပြောပြပါเนาะဘလို့ထင်လိုက်လဲเนาะဒါလေးကိုပြောပါကဲအဲ့ဒါလေးကိုစဉ်းစားပြီးတော့မှဆရာမတို့နောက်ထပ်လေ့လာမယ့်ဥစ္စာလေးပေါ့เนาะနောက်ထပ်ပြောရမယ့်ဥစ္စာလေးကိုစပြီးတော့လေ့လာရင်ပို့ပြ
တသလုံးဒီကိုဒီပေါင်းတယ်မှာပေါ့နော်သူရဲ့ပေါင်းတယ်မှာသူကရောင်းမှုအတွက်နော်သူကလက်ဆောင်ရတယ်အများကြီးလက်ဖြစ်တဲ့အခါမှာရောင်းမှုအတွက်သူကနေပြီးဈေးတဲကို
ချင်းနေတဲ့ထဲပြီးတော့เนาะဆွဲချင်းနဲ့ထဲပြီးတော့သူကဈေးတဲ့ကိုသွားတယ်သွားတဲ့ချိန်မှာသူ့ရဲ့ဒီတဲ့ရွာထဲမှာရှိတဲ့လူတွေဟာเนาะမျိုးသမီးတွေပေါ့เนาะမျိုးသမီးတွေဟာတယောက်ပြီးတယောက်ဆရာတော်တွေဆွေးရဲ့ပုံစံကိုမြင်တဲ့အခါမှာဒီသက်သလုံးကြီးဝင်ရနေပြီးတော့ဒီဇက်ဆောင်တယောက်ချင်းစီရဲ့ဇယိုက်တွေကိုမြင်တွေ့ရတာဖြစ်ပါတယ်ကဲဒါဆိုလို့ရှိရင်ဒီမှာဆိုလို့ရှိရင်ပထမဦးဆုံးနော်ဒီဆရာတော်စီစီကနေပြီးတော့တက်တလုံးလူဝယ်တဲ့တယောက်ဒီတန်တန်ပေါ့နော်ဒေါ်ကျေစုပေါ့နော်ဒါလေးကိုအားကြောင့်မို့နော်ဒါလေးကိုဖတ်ပြီးမှလေ့လာပါနော်ဒီစာဆက်ပြီးတော့လေ့လာပါလို့ပြောတာပါကဲနောက်ပြီးကြရင်နော်နောက်တဲ့အိမ်ကလှမ်းခေါ်တယ်ဆိုပြီးတော့ဒါနံပါတ်3နောက်ပြီးကြရင်ဒေါ်စိန်ဦးနော်ဒေါ်စိန်ဦးပြီးသွားတဲ့အခါမှာမလေးနွယ်ဟုတ်နော်သူကတဆင်ပြီးတဆင်သူ့ရဲ့ဒီသက်သလုံးဒီကိုတဆင့်ပြီးတဆင့်เนาะဒီလိုမျိုးရောင်းသွားတာကဲနောက်ပြီးတော့မအေးတာเนาะနောက်ပြီးကြရင်เนาะဒါတွေအကုန်လုံးဒီတဆင့်ပြီးတဆင့်ပေါ့เนาะဆရာတော်လာဆွေးရလဲဈေးရောင်းနေကြလူမဟုတ်ဘူးဈေးရောင်းနေသူမဟုတ်တဲ့ခါမှာအာနာလို့လိုက်ရောရင်းလိုက်ရောရင်းနဲ့နောက်ဆုံးမှာเนาะဒီသက်သလုံးဒီကို၎င်းလဲပေးရတယ်เนาะလူတွေအပြောဆိုကိုလည်းခံရတယ်เนาะဒါလေးကို तू อ่ะเนาะဟာတာအနေနဲ့ तू อ่ะရေးထားပေမဲ့ဒီထဲမှာဆိုလို့ရှိရင်မရောက်ရတတ်တဲ့အာမနာတတ်တဲ့သူတစ်ပါးရဲ့ပစ္စည်းကိုအလကားရိုက်လို့လေသူစရိုက်တွေကိုထင်ပေါ်အောင်ရေးသားနိုင်စွမ်းရှိတဲ့ဝတ္ထုလိုတစ်ပုဒ်ဖြစ်ပါတယ်။ဒါဆိုလို့ရှိရင်အလင်္ကာလေးကိုကြည့်ရအောင်။ချက်ချင်းနာပေါင်းငောက်တိလင်္ကာဖြစ်ပါတယ်။ဆွေရည်မျိုးရည်မကင်းဝင်ငောက်တိလင်္ကာဖြစ်ပါတယ်။ခေါင်းပုံပြအမျက်ကြီးစာဝင်ငောက်တိလင်္ကာဖြစ်ပါတယ်။ဖျားရကရန်တိုက်လို့ဝင်ငောက်တိလင်္ကာဖြစ်ပါတယ်။လူအလိုနမလိုက်နိုင်ဝင်ငောက်တိလင်္ကာဖြစ်ပါနော်ဒါဆိုလို့ရှိရင်ဒါတည်းဒီလူမနှောရဲ့မှာပါဝင်တဲ့လင်္ကာလေးပေါ့ကဲဒါဆိုလို့ရှိရင်ဆရာမတို့စစ်စစ်အကဲပြတ်ခြင်းကိုကြည့်ရအောင်လူတွေထဲမှာဆက်ဆောင်များရဲ့ဇယိုက်ကိုပေါ်ပြပါနော်ဒါအဓိကဒေတာဇယိုက်ပဲကဲနောက်ဝတ္ထုကိုဖတ်ပြီးသင်ဘယ်လိုသင်ခန်းစာတွေရလဲနော်ဒါလေးကိုကြည့်ကြည့်ပါနောက်လေ့ကျင့်မှုအတွက်မိဖုန်းလေးကိုကြည့်ပါမယ်လူမနှောဝတ္ထုကိုဖတ်ရလာခြင်းဖြင့်မြင့်သည့်ခံစားချက်တွေရပါတယ်သူရဲ့စိတ်ဒီအလွန်ဆန့်ကျင်တည်ဟူသောအဆိုကိုခုမနဝတ္ထုကိုအခြေခံပြီးတော့ဆွေးနွေးရည်တာ။နောက်ဒါအဆိုခြေပေါ့နော်ဒီလိုမျိုးပုံစံလေးနဲ့ရေးရမှာဖြစ်ပါတယ်။ကဲဒါဆိုလို့ရှိရင်ဒီသင်ခန်းစာလေးကိုဖတ်ရှုမယ်ဖတ်ရှုပြီးတော့နော်လွယ်လွယ်လေးပါမမမခတ်ပါဘူး။နော်ဒါဆိုလို့ရှိရင်ဒီသင်ခန်းစာလေးကိုဖတ်မယ်ဖတ်ပြီးလို့ရှိရင်နော်ဒီမေခွန်းလေးကိုဖြည့်ကြည့်ပါမယ်။နော်ဒါဆိုလို့ရှိရင်လေ့လာခြင်းအဖြစ်အကျိုးများနိုင်ကြပါစေ။မင်္ဂလာပါ။